ကာမီလာမူကြောင့်ကျောင်းကားပေါ်မှာပါလာတဲ့ Grade 1ကနေ Grade 9အရွယ်အသက်6နှစ်ကနေအသက်15နှစ်အရွယ်ကလေးငယ်တွေတဲ့ကကလေးငယ်20ဦးနဲ့ဆရာမ3ဦးတို့ရဲ့ဇာပနာပွဲကျင်းပခဲ့တဲ့ပုံရိပ်တွေလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့ပါတယ်ပြီးခဲ့တဲ့အောက်တိုဘာလ1ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့ကိုလေးလာရေးခီးထွက်လာခဲ့တဲ့ကျောင်းကားတစ်စီးကလန်ခုလန်မာရဲမိလာမှုဖြစ်ပွားခဲ့ပြီးကားပေါ်မှာပါလာခဲ့တဲ့ကလေးအယောက်20နဲ့ဆရာမ3ယောက်ကားပေါ်ကအချိန်မီစင်းချိန်မရလိုက်ပဲမိလောင်တည်ဆုံခဲ့ရတာလည်းဖြစ်ပါတယ်စစ်စစ်ကြက်တွေရဲ့ယောက်မိလောင်ကျွမ်းမှုကကားတာယာပွင့်ထွက်တာကနေစတင်ခဲ့ပြီးကားမီလောင်ချိန်မှာကားရဲ့တကားပေါက်တစ်ခုပွင့်ထွက်သွားလို့သာကလေးတွေနဲ့ဆရာဆရာမ19ဦးလွတ်မြောက်လာခဲ့တာဖြစ်ပေမယ့်ကံမကောင်းအကြောင်းမလားစွာနဲ့တည်ဆုံခဲ့ရတဲ့ကလေးတွေနဲ့ဆရာမ3ဦးကတော့ကားကမီးကူးချိန်အရင်မြင်တာကြောင့်ထွက်ဖို့အတွက်အချိန်မရလိုက်တာဖြစ်နိုင်တယ်လို့ပြောဆိုထားတာလည်းဖြစ်ပါတယ်ကာမီလာမှုကအော်တိုဘားလာ၁ရက်နေမှာဖြစ်ပွားခဲ့တာဖြစ်ပြီးမနေ့ကအော်တိုဘားလာ၂ရက်နေမှာတော့တည်ဆုံသွားတဲ့ကလေးတွေရဲ့ DNA နဲ့သွေးစစ်ချက်တွေကိုအပြီးလောက်ဆောင်ခဲ့ပြီးတော့အမည်နာမခွဲခြားကမိဘတွေစီကိုပြန်လည်ပို့ဆောင်ပေးခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာတော့ဆီယာမ၃ယောက်နဲ့ကလေးတွေရဲ့နာရီကိုအတူတူကျင်းပပြုလုပ်နေတာဖြစ်ပြီးမိဘတွေအနေနဲ့ကတော့ဘယ်လိုမှထင်မထားတဲ့ကံကြမ္မာဆိုးကြီးကြောင့်ရင်ခွဲမတက်ခံစားနေကြရတာလည်းဖြစ်ပါတယ်။နောက်ထပ်စိတ်မကောင်းစရာအကြောင်းအရာတစ်ခုကတော့ကလေးငယ်တွေကိုတည်ဆုံစေခဲ့တဲ့ဘတ်စကားကြီးကအရင်တုန်းကဘတ်စကားဟောင်းကြီးကိုပြုပြင်ထားတာဖြစ်ကြောင်းပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်။ School Fee Trip မှာသုံးခဲ့တဲ့မီးလောင်သွားတဲ့ဘတ်စကားက1980ခုနှစ်တုန်းက License Plate ပြားနဲ့မှတ်ပုံတင်ထားတာကိုတွေ့ရှိရပြီးကားပေါ်တွေကလည်းပြန်လည်ပြုပြင်အသုံးပြုထားတဲ့ကားဖြစ်တယ်လို့သိရပါတယ်။အပြင်ပန်းကကြည့်မယ်ဆိုရင်တော့အစ်တအတိုင်းဖြစ်အောင်ပြုပြင်ထားပေမဲ့အတော်ကမှကြာနေပြီဖြစ်တဲ့ကားလို့ပြောရမှာလည်းဖြစ်ပါတယ်။မှတ်တမ်းတွေအရာဆိုရင်လည်းအိုဟောင်းနေတဲ့ကားကို NGV Gas အသုံးပြုလို့ရအောင်ပြုပြင်ထားပြီး Gas Car အဖြစ်ပြောင်းထားတာကိုသက်ဆိုင်ရာထံအကြောင်းကြားထားခြင်းမရှိဘူးလို့လည်းသိရပါတယ်။